ကျွန်တော်1984မှာဒါရိုက်တာတင်နန်းတက်တယ်လေမြန်မာပြည်မှာဒါရိုက်တာတင်နန်းပထမဆုံးချိန်ပေါ့အဲ့မှာတကယ်ဆရာကြီးရေဆရာကြီးဥဒုခဆရာကြီးဦးရှေတော်ဘီအောင်ဆရာကြီးဦးမြင့်စိုးစရှိတဲ့ပုဂ္ဂိုလ်ကြီးတင်တာပေါ့အဲ့မှာဆရာဦးတင်ဦးလည်းလာတင်ပါတယ်ကျန်တဲ့ဆရာကြီးလည်းတင်ပါတယ်ယနေ့ဆိုရင်36နှစ်ရှိသွားပြီပေါ့အဲကျွန်တော်ဘာသွားတွေ့လဲဆိုတော့ကျွန်တော်ရဲ့ဆရာကြီးတွေကတော်များလဲကွယ်လွန်ကြပြီပေါ့နော်လုံးဆရာအဓိကဆရာနှုတ်ဖြစ်တဲ့ဦးတင်ဦးနဲ့ဦးဝင်းပင်မှာဆရာဦးတင်ဦးဆိုရင်ကွယ်လွန်သွားပြီဦးဝင်းပင်ပဲချန်တာပေါ့နော်နောက်ဘဘမှုဒုက္ခတို့ဆရာရွှေတုံးလည်းကျွန်တော်ရဲ့ဆရာပါပဲတကယ်လို့ရတော့လည်းဘဘဦးဒုက္ခကိုယ်တိုင်တက်ရောက်ပြီးချင်းမြတ်စကားပြောပြတာပေါ့တော်တော်များများကျွန်တော်ရဲ့ဆရာသမားကြီးတွေကွယ်လွန်သွားတယ်တချို့လည်းတက်ရှိထင်ရှားရှိတယ်now အဲ့တော့ကျွန်တော်ဘာရင်တရုတ်ဆောင်ရင်းနေတယ်တွဲအများကြီးလွတ်လွတ်ခဲ့ရတယ်ဥပမာဒေါ်ဘောင်ဝင်းရွှေဒေါ်ခင်တန်းနုဟလာဒေါ်ခင်ရာထွန်းဒေါ်ဆွေစင်ထိုက်အစရှိတဲ့လူတွေပေါ့ဥညဝင်းဥကျော်ဟင်းဥနေအောင်နောက်တော့ကျော်သူစိုးသူရအောင်ရဲအောင်နောက်တော့နေတိုးတို့ခင်ပေါ့နော်ဝင်းမောင်ရွှေတို့ခင်ပေါ့အဲ့ဒီကျွန်တော်တွဲလုပ်ခဲ့ရတယ်။တော်များလည်းဟိုတွဲခဲ့ရပါတယ်။အိန္ဒါကျော်စင်ပြည်တည်ဦးအစရှိတဲ့လူတွေပေါ့။ဆွမြတ်သူစားကျွန်တော်လည်းရိုက်ခဲ့တဲ့လူတွေပေါ့။အဲ့ဒီမှာဘာသာတွေ့လဲဆိုတော့တချို့တွေကဂျမိုင်းမကောင်းတချို့တွေကအတိတ်ရတော့ကြီးမြင့်နေတချို့တွေကလည်းအနာယူတချို့တွေကတော့လူငယ်တွေနဲ့လည်းတွဲလို့ရလူငယ်တွေကတော့လုံနေတော့ဆိုတော့အမတ်တရဒီပွဲတော်ကြီးနေလာတယ်ဆိုတော့အမတ်တရသူရဲ့ဆုံးမစကားသူတို့ဘဝရဲ့အတွေ့အကြုံတွေကတိပြင်းတိထိုက်တဲ့မှတ်သားတဲ့မှတ်သားထိုက်တဲ့ဟာကိုကျွန်တော် record လုပ်မယ်ဆိုပြီးလိုက်ရတယ်။လိုက်တော့ကျွန်တော်အလုံးဝင်လဲတေချာကြော့ပါတယ်။ကြော့တဲ့အခါမှာသူ့အတက်အလုံးဝင်ရ၁၀ရောက်ဆိုတော့ကျွန်တော်တင်းညာချီပြီးကျွန်တော်ကုန်ပါတယ်။အဓိကတော့သူတို့ရဲ့အဆိုအမိန်တွေသူတို့ရဲ့တမိုင်းကြောင်းတွေကိုကျွန်တော်ရိုက်တာ။ကျွန်တော်ပထမဆုံး၁၀ဦးရွေးထားပါတယ်။ဒီတော့ဒုတိယဆယ်ဦးတတိယဆယ်ဦးကျွန်တော်ဆက်ရအောင်ပထမဆယ်ဦးကတော့ဘဘပုဂလိတင်အောင်ပါတသက်တာဆုရှင်ပါနော်နောက်ဆရာကြီးဦးဝင်းဖေပကြီးစာပေဂီတရုပ်ရှင်ပညာရှင်နောက်ထုတ်လုပ်သူဒါရိုက်တာတရုတ်ဆောင်ကျွန်တော်တို့အဒီဘောဘောင်ဝင်းရွှေနောက်တက်ဆက်အကယ်ဒမီဒေါက်ခင်တန်းနုဟာလာနောက်ငါတကောအကယ်ဒမီတော်မြင့်ခဲ now တက်စင်အကယ်ဒမီကျွန်တော်နဲ့တပည့်သူမရှိတာမှာတူတူအကယ်ဒမီရကြတာကိုကျော်သူ now မောင်စကားနဲ့ကျွန်တော်တို့နှစ်ယောက်တူတူအောင်မြင်ခဲ့ပြီးအခုဆိုရင်အကယ်ဒမီ6ဆုပိုင်နဲ့ကိုရန်အောင်ဟာ now ခေါင်းကြီးတစ်ခုလုံးသူကြီးပဲဖြစ်ခဲ့တဲ့တက်တက်မဟုတ် now မဆင်ပါเนาะကျွန်တော်တို့ရဲ့ဘုရားမှာလည်းအရေးကြီးတဲ့ပုဂ္ဂိုလ်ပေါ့အားလုံးကျွန်တော်ရိုက်ကူးခဲ့ပါတယ်ရိုက်ကူးရခါမှာလည်းဘဘပုဂ္ဂလိတင်အောင်ကဒီရုပ်ရှင်သမားတွေစဖတ်ဖို့အကြောင်းလိမ္မာစာမှာရှိရဆိုတဲ့အကြောင်းဇေဝိပေကတော့ရေရေတွေ့ပါရေပြောပါလွတ်လပ်လို့ပါကျော်သူကတော့ဘလောက်အာနာရှိရှိဘလောက်ဗမေချီချီဘလောက်ချမ်းသာတာတည်ခြင်းတရားတော့ရင်ဆိုင်ရမှာပဲအယူခံဝင်လို့မရထတဲ့မူကတော့သူ့ဘဝမှာအကြီးအောင်မြင်ခဲ့တဲ့အကြီးကြီးရဲ့ဆုံးရှုံးတယ်။ဒါဝင်သူဘာလို့ဆက်ရှင်တန်နေလဲဆိုတဲ့အကြောင်းသူ့ရဲ့ပြုတ်ပတ်ချက်။ခင်သားမျိုးကတော့သူ့ရဲ့စိတ်အလတရားပေါ့။ဒါဝင်ဖြစ်ဆိုရင်သူ့ရဲ့စိတ်ချမ်းမြေ့မှုအစ်စ်မှောင်သူဘာသာရေးရဲ့ကြီးဆွဲတာရဲ့ဆန်းရတီးတာရဲ့အဲ့လိုနေထိုင်တဲ့စကားအပြိုင်းလည်းသူရိုက်ခဲ့တယ်လေဒရိုက်တာ။အဲ့ဒါလေးပြောပါမဆင်ရတော့သူမေတ္တာရှင်ဘဝအကြောင်းပေါ့အန်ဒီတော်မြင့်ခင်ကတော့အမှုပြန်အမွေစာပါလဲဆိုတဲ့အကြောင်းအဲ့လိုပြောသားကြတော့ပေါ့ရှောင်းကြီးကတော့သူကျမ်းမှာရှင်လန်းတဲ့လူတွေကိုစိတ်ချမ်းသာအောင်သူထားတဲ့စုမကောင်တင်းနဲ့စုမကောင်တောင်းရင်းနဲ့သူဘဝအကြောင်းလေးပြောပါတော့ပေါ့နော်ကျန်တဲ့လူရှိလဲခွင့်လွှတ်ပါအဲ့တော့နှစ်တရာမှာဒီလိုမျိုးမတန်းစကူနိုင်ခဲ့တာလဲဝန်တာတယ်နောက်တက်ဆယ်ဦးတတိယဆယ်ဦးကျွန်တော်ဆက်ရအောင်ပါစနစ်ဇေယနဲ့နှလုံးသားကိုခံစားပြီးတော့
အချိန်အတိကျနဲ့စံညွန့်သေးချပေါက်လေ့လာခံစားပြီးရင်ရက်ခွဲမှာခန္ဓာကားထဲမှာငိမ့်နေအောင်နေပြီးဆိုင်မှာထွက်လာတာတော့6တက်ခွန်းအကယ်ဒမီဥညုံဝင်မှာကျွန်တော်အရန်ဒါဂျီလင်း University အပွဲရထားတဲ့ပညာတတ်ကြီးသူပါနောက်တစ်ချက်လှုပ်လိုက်ရင်တနေငံလုံးလှုပ်ခါသွားအောင်လှုပ်နိုင်တဲ့ acting မျက်လုံး silent acting ကိုပိုင်ပိုင်နိုင်နဲ့လှုပ်သွားနိုင်တယ်အချိန်ကိုလည်းမနေ့9နာရီဆိုရောက်တယ်တကားလုံးကောင်းဖို့အတွက်ဆောင်ရွက်သွားနိုင်တာဥကြောပါဒီနှစ်ယောက်ကတော့ကျွန်တော် credit ပါကျန်တဲ့မင်းသားကြီးလေကောင်းပါတယ်ဒါပေမဲ့ကျွန်တော်ရွေးရမယ်ဆိုရင်ဒီနေ့ကကျွန်တော်ဘွားရဲ့ဆရာသမားကြီးလိုလည်းပြောလို့ရတယ်ရိုက်ရတဲ့အမှုပြညာမှာအချိန်နဲ့သက်ဆုံးစိတ်တိုင်းကျဆောင်ရွက်ခဲ့ရဆုံးပေါ့ဒီနေ့မှာပုံစံမျိုးမျိုးပြ acting မျက်နှာအောင်လွတ်သွားနိုင်တယ်ခန္ဓာကိုယ် structure အရင်လှအောင်လွတ်သွားနိုင်တယ်အန်တီတော့ခင်သားနေပေါ့ writer လည်းလုပ်တယ်သင်ဆောင်လည်းလုပ်တယ်ဟုတ်အောင်ကျေလူသားစားပြီးတော့အပေါ်တိပိတ်တအအကောင်းဆုံးနဲ့ရုံတရင်ရုံပြေရုံရှမ်းဆောင်ရွက်သွားနိုင်တဲ့တောင်တောင်နေတဲ့အသေးလို့20ရာစုသူပတ်တာလို့အနီဝအောင်ရှေပေါ့ကျွန်တော်နဲ့အများဆုံးလုပ်ခဲ့တဲ့ acting ကိုအရင်ညက်တဲ့မိသားစုပေါ့နော်ဒါကတော့ဒီတော့အောင်တော့ကျွန်တော်ပြောပြစေဒါပေမဲ့ acting အရင်ကောင်းတဲ့လူပါပဲဥမာဦးဝဲဆိုလဲချက်ကမန်းလေးလေးကောင်းတယ်ဟလာအခုမမရှိဆိုလဲအတင်အကောင်းဆုံးခြေနေရောက်နေဒါပေမဲ့ဟို all round မနော်ကျွန်တော်ရွေးရမယ်ဆိုရင်အများကြီးမရဘူးဆိုရင်တော့အဲ့ဟာပြောချင်တာပေါ့နော်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးနော်ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်